များပြည်သူလမ်းမပေါ်မှာကိုယ့်ရဲ့ကားကိုချိန်ချာကြီးရပ်ထားမယ်ဆိုရင်ဘယ်လိုပြစ်ဒဏ်တွေရှိနိုင်ပါသလဲ။ဒီကိစ္စနဲ့ပတ်သက်လို့2018ခုနှစ်ရန်ကုန်မြို့တော်စီပင်သာရေးဥပဒေပုံမှ335မှာပြဋ္ဌာန်းထားတာရှိပါတယ်။ပုံမှ335အတိုင်းအကောင်မှာမိသူများမြို့တော်နယ်နိမိတ်အတွင်းအများပြည်သူဆိုင်ရာလမ်းမပေါ်တွင်အကြောင်းမဲ့ကြာမြင့်စွာရင်ရပ်တန့်ခြင်းပြုပြင်ထားရှိခြင်းမပြုရဆိုပြောပါရှိပါတယ်။အဲ့ဒီတော့အများပြည်သူလက်မှတ်ပေါ်မှာအကြောင်းမဲ့ရင်ကိုကြားရထားမယ်ဆိုရင်သို့မဟုတ်ပုံမှန်335ကိုဖောက်ဖျက်ကျူးလွန်မယ်ဆိုရင်ငွေတန်ကျပ်တသိန်းကနေပြီးတော့မှ5သိန်းချီချမှတ်ခံရနိုင်ပါတယ်။